အားလုံးပဲမင်္ဂလာပါခင်ဗျာပြန် auto knowledge channel မှာကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ electronic control system intelligence ဆိုတဲ့ EDCS ဆိုင်နဲ့ပတ်သက်တဲ့အကြောင်းအရာငယ်ကိုမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာအရင် video file မှာတော့ cable type control system ရဲ့ wire type control system ရဲ့ခြားနာပုံတွေရဲ့ cable type control system ဘယ်လိုလုပ်လဲပြီးရင်သူ့မှာဘာတွေပါဝင်ဖွဲ့စည်းထားသလဲပြီးတော့လို့ရှိရင် control position sensor တွေဘယ်လိုလုပ်လဲဘယ်လိုတိုင်းတာစစ်ဆေးလဲဆိုတာကိုကျွန်တော်ပြောပြပေးခဲ့တာဖြစ်ပါတယ်အဲ့တော့ဒီနေ့မှာတော့ကျွန်တော် wire type control system ကိုအကြမ်းဖျင်းခေါ်ထားတဲ့ EDCSI နဲ့ပတ်သက်တဲ့အကြောင်းအရာငယ်ကိုမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီကောင်လေးကတော့ဒါ EDCSI မှာပါဝင်ဖွဲ့စည်းထားတဲ့ control body ရဲ့ construction လေးပဲဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ cable type control system မှာပါဝင်ဖွဲ့စည်းထားတဲ့အစိတ်အပိုင်းတွေနဲ့အနည်းငယ်လေးပဲခြားနားသွားတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူက cable type control system မှာဆိုလို့ရှိရင်ဒီဘားအဖွင့်ပိတ်ကိုဒီ cable တွေကနေတော့ထိန်းချုပ်မယ်အဲ့တော့ဒီဘက်က EDCS ဆိုင်မှာကျတော့ဒီဘားအဖွင့်ပိတ်ကိုဒီမှာရှိနေတဲ့ motor လေးကထိန်းချုပ်သွားမယ်โอเคအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဘာတွေပါဝင်ထားလဲဆိုတော့ဒီဘက်ကပုံပုံအချမ်းလေးပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူက throttle position လေးဒီထဲမှာ throttle position sensor လေးထည့်ပေးထားမယ်ဒီထဲလေးမှာ throttle position sensor ပါမယ်ပြီးတော့လို့ရှိရင်ဒီဘက်ရှမ်းမှာဆိုလို့ရှိရင် throttle control motor လေးပါမယ်ဒီကောင်လေးက DC motor လေးပါ throttle control motor ပါမယ်ပြီးတော့လို့ရှိရင်ဒီမှာ magnetic yoke ရှိမယ်ပြီးရင် Hall IC ရှိမယ်အဲ့တော့ဒီ magnetic yoke နဲ့ Hall IC ဘာကြောင့်ပါလဲဆိုတာကိုကျွန်တော်နောက်ကျရင်ပြန်ပြီးတော့မှရှင်းပြပေးမယ်အဲ့တော့ဒီကောင်လေးက throttle bar ဖြစ်တယ်ဒီကောင်လေးက throttle bar ဒီကောင်လေးကိုပြောတာပါဒီဘားလေးကို throttle bar လို့ခေါ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် gear လေးတွေပါတယ်အဲ့ဒီ gear လေးကိုကျွန်တော်တို့က reduction gear လို့ခေါ်ပါတယ်ဒီကောင်လေးတွေက reduction gear ပါဟုတ်ပြီနော်အဲ့တော့ဒီကောင်က throttle body ဒီထဲမှာတော့ throttle position sensor ပါမယ်အဲ့တော့ဒီကောင်က throttle bar ဒီကောင်လေးက magnetic yoke Hall IC throttle control motor ဆိုတဲ့ DC motor တွေပါမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကလက်တွေ့မှာဆိုလို့ရှိရင်တော့ဒီလိုပုံစံလေးတွေ့ရမှာဖြစ်တယ်ဒီကောင်တွေကတော့ဒါ reduction gear လေးဖြစ်ပါတယ်အဲ့တော့ဒီကောင်လေးကကြတော့ throttle control motor ရဲ့ပြန်ဖြစ်တယ်ဒီမှာ gear 2ရှိမယ်အဲ့တော့ဒီဘက်က gear နဲ့ဒီဘက်က throttle bar နဲ့ကရှိတ်ဆက်ထားတယ်အဲ့တော့ဒီဘက်က throttle control motor level တဲ့ပုံစံပေါ်မူတည်ပြီးတော့မှဒီကောင်အဖွင့်ပိတ်ကစားမယ်အဲ့တော့ဒီကောင်လေးကကြတော့ water pipe ဖြစ်တယ်water pipe ကိုဘာဖြစ်လို့ထည့်ပေးထားတာလဲဆိုတော့တချို့နိုင်ငံတွေမှာဆိုလို့ရှိရင်တော်တော်လေးအေးတဲ့အခါမှာဒီထဲကိုဝင်တဲ့လေပါအေးတယ်ဆိုတော့ဝင်လာတဲ့လေကိုပူအောင်လုပ်ပေးဖို့အတွက်ဒီ water pipe ကိုတက်ပေးထားတာလို့ကျွန်တော်တို့အကြမ်းမြင်ပြောလို့ရမယ်ဒီကောင်လေးက water pipe လေးပါအဲ့တော့ဒီကောင်ကအဝင်ဆိုလို့ရှိရင်ဒီဘက်ကအချွတ်ပါเนาะဒီကောင်က water pipe ဒီကောင်က throttle control motor ဒီကောင်က reduction gear ဆက်လို့ခေါ်လို့ရပါတယ်ဒီကောင်လေးက reduction gear တွေပါအဲ့တော့ဒီဘက်က gear ဘားနဲ့ဒီဘက်က throttle bar နဲ့ချိတ်ဆက်ထားမယ် throttle control motor level တဲ့ပုံစံပေါ်မူတည်ပြီးတော့မှဒီကောင်အဖွင့်ပိတ်ကိုကစားမှာဖြစ်တယ်အဲ့တော့ကျွန်တော်ဒီ magnetic yoke ရဲ့ Hall IC ဘာကြောင့်ပါတယ်လဲဆိုတာကိုကျွန်တော်ရှင်းပြပေးပါမယ်အဲ့တော့ကျွန်တော်တို့ကဒီမှာပါတဲ့ magnetic yoke နဲ့ Hall IC ဆိုတာကအရင် cable type throttle control system မှာပါဝင်တဲ့ဒီ throttle position sensor ရဲ့အလုပ်လုပ်ပုံနဲ့မတူပါဘူး throttle position ဒီမှာ cable type throttle control system မှာပါတဲ့ဒီ throttle position sensor အားကြတော့သူက variable resistor ကိုအသုံးပြုထားတယ် variable resistor ရဲ့အခြေခံကိုသူကအသုံးပြုပြီးတော့မှဒီဘားအဖွင့်ပိတ်ရဲ့ degree ကိုစုံစမ်းတယ်အဲ့တော့ဒီစနစ်မှာတော့သူကဒီ variable resistor ရဲ့စနစ်ကိုအသုံးမပြုဘူးဒီ Hall IC Hall FS ဆိုတဲ့စနစ်ကိုအသုံးပြုထားတယ်အဲ့တော့ Hall FS ဆိုတဲ့အကြောင်းကိုကျွန်တော်အရင်ဆုံးညှဝေပေးမယ်အဲ့တော့ကျွန်တော်တို့ကဒီမှာ semiconductor အပြားလေးတွေရှိမယ်အဲ့တော့ကျွန်တော်တို့က battery power supply ပေးသွင်းလိုက်ဒီဘက်က positive ပေးရဆိုရင်ဒီဘက်က negative ပေးမယ်ပေးတဲ့အခါမှာကျွန်တော်တို့ကဒီကနေပြီးတော့မှ current ကဖြတ်စီးမယ်အပေါင်းနေပြီးတော့မှအနှုတ်ကိုဖြတ်ပြီးတော့မှစီးမယ်အဲ့လိုစီးနေတဲ့အချိန်မှာအပေါ်ကနေပြီးတော့မှတန်လိုက်တုံးလာပြီးတော့မှချမယ်အဲ့တော့တန်လိုက်မှာသူက magnetic field ဆိုတာရှိမယ်တန်လိုက်ဆက်ကွင်းတွေရှိမယ်အဲ့တော့အဲ့ဒီတန်လိုက်ဆက်ကွင်းကဘာလုပ်လိုက်လဲဆိုတော့ကျွန်တော်တို့ကဒီ current flow မှာ voltage မှာကျွန်တော်တို့ကဒီမှာ proton နဲ့ electron နဲ့ရှိမယ်ဟုတ်ပြီနော် proton နဲ့ electron နဲ့ရှိမယ်ဆိုတော့ဒီ current နဲ့မှာပါဝင်နေတဲ့ proton တွေ electron တွေကိုဒီ magnetic field က
ဖယ်ရှားလိုက်တယ်ဆိုတာက proton တက်ထားလိုက်တယ် electron ကို electron တက်ထားလိုက်တယ် proton ဒီအပေါင်း3တက်ရှိတယ် electron ဒီအနှုတ်3တက်ဘာဘူးအမ3တက်ရှိတယ်အဲ့တော့ magnetic field ကဒီလိုမျိုး proton နဲ့ electron ကိုခွဲခြားလိုက်တဲ့အခါကျတော့ဒီနားမှာကျွန်တော်တို့ကမီတာနဲ့လာထောက်တိုင်းမယ်ဆိုလို့ရှိရင်ဒီဘက်မှာဘိုးလေးတက်တာကိုတွေ့ရမှာဖြစ်တယ်။ဘာကြောင့်ဘိုးလေးတက်တယ်ဆိုတော့ဒီမှာအပေါင်းရှိတယ်ဒီမှာအနှုတ်ရှိတယ်ဆိုလို့ရှိရင်ဘိုးလေးတက်မယ်။အဲ့ဒီဘိုးလေးကိုကျွန်တော်တို့ကဟောဘိုးလေးလို့ခေါ်တယ်။ဘာဖြစ်လို့ဟောဘိုးလေးလို့ခေါ်တာလဲဆိုတော့အဲ့ဒီ principle theory ကိုဘယ်သူရှာဖွေတွေ့ရှိထားလဲဆိုတော့ Even H Hall ဆိုတဲ့ဒီလူကြီးကရှာဖွေတွေ့ရှိတာဖြစ်တယ်။အဲ့တော့ Even H Hall ရဲ့နာမည်နောက်ဆုံးနာမည်ကိုသူကယူထားတယ်ဒီမှာ HARN ဟောအဲ့ကောင်ကိုယူပြီးတော့မှသူကဒီမှာ Hall voltage ဆိုပြီးတော့မှအမည်ပေးထားတာဖြစ်တယ်အဲ့ဒါကြောင့်လို့ကျွန်တော်တို့ကဒီမှာ 4IC ဆိုပြီးတော့မှဖြစ်သွားတယ်အဲ့တော့ဒီတန်လိုက်တော့အနေမြင့်ပေါ်မူတည်ပြီးတော့မှဒီကထွက်ပေါ်လာတဲ့ voltage အနေညာကွာခြားသွားမယ်ဆိုပါစို့ဒီတန်လိုက်တော့အောက်ကိုနည်းနည်းမြည်မယ်ဆိုလို့ရှိရင်ဒီဘက်က voltage များမယ်တန်လိုက်တော့ပေါ်ကိုဝေးသွားပြီဆိုလို့ရှိရင်ဒီမှာတက်တဲ့ voltage ကနည်းသွားမယ်ဒီလိုမျိုးနည်းနဲ့ဒီ Hall voltage ကိုစမ်းသပ်လို့ရတယ်နော်အပြန်ပြောပြပေးမယ်ဒီကောင်လေးက semiconductor အပြားလေးအဲ့ကောင်ကိုကျွန်တော်တို့က current ပေးပြီးတော့မှစီးလိုက် current ပေးစီးပြီးတော့မှသူ့ဘောကနေပြီးတော့မှ magnetic field ဆို field ရှိနေတဲ့တန်လိုက်တုံးလာပြီးတော့မှချလိုက်ဆိုတော့ magnetic field ကဘာလုပ်လိုက်လဲဆိုတော့ဒီဘက်က proton တွေ electron တွေကိုခွဲခြားလိုက်တော့အဲ့လိုခွဲသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကနေပြီးတော့မှ voltmeter နဲ့လာတိုင်းမယ်ဆိုလို့ရှိရင်ဒီမှာ Hall voltage ဆိုပြီးတော့မှတက်မယ်။ဘာဖြစ်လို့ Hall voltage လို့ခေါ်တာလဲဆိုတော့အဲ့ဒီ theory ကို Even H Hall ဆိုတဲ့ဒီလူကြီးကရှာဖွေတွေ့ရှိခဲ့လို့သူ့ကို Hall voltage လို့ခေါ်တယ်။အဲ့ဒါကြောင့်လို့ကျွန်တော်တို့ဒီ sensor မှာဆိုလို့ရှိရင် Hall IC ဆိုပြီးတော့မှပါလာတာဖြစ်တယ်။အဲ့တော့ကျွန်တော်တို့က Hall IC ပါမယ်ပြီးသွားလို့ရှိရင်ဒီမှာ magnetic show ရှိမယ်။အဲ့တော့ဒီနှစ်ခုကိုပေါင်းပြီးတော့မှသူကဒီသူတို့ရဲ့မှာအဖွင့်ပိတ် degree ကိုစုံစမ်းတာဖြစ်တယ်။အဲ့တော့ဒီကောင်က system diagram မှာဒီ EDCSI ရဲ့ system diagram လေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က EDCSI ရဲ့ system diagram ကိုကျွန်တော်တို့ကအပိုင်းတစ်ပိုင်းနဲ့ခွဲပြီးတော့မှလေ့လာမယ်ဆိုလို့ရှိရင်ပို့ပြီးတော့မှလွယ်မယ်လို့ကျွန်တော်ယူဆတယ်အဲ့တော့ပထမတစ်ပိုင်းအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကသူတို့ရဲ့ဘာကို control ဘယ်လိုလုပ် control ဘယ်လိုလုပ်မလဲဒုတိယတစ်ပိုင်းကျတော့ ignition coil တွေ fuel injector တွေကို control ဘယ်လိုလုပ်မလဲဆိုတော့ပထမအပိုင်းကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင် aside preposition စံသားနေရောမှလာတဲ့ data အဆက်လက်ပေါ်မူတည်ပြီးတော့မှ ECN နေရောမှသူတို့ရဲ့ control motor ကိုနှမ်းပြီးတော့မှခိုင်းတယ်သူတို့ရဲ့ control motor ကိုနှမ်းခိုင်းလိုက်တဲ့အခါမှာသူတို့ရဲ့ control motor level တဲ့ပုံပေါ်မူတည်ပြီးတော့မှသူတို့ရဲ့အခွင့်ပိတ်လုပ်မယ်ဒီကောင်ကတစ်ပိုင်းဒုတိယတစ်ပိုင်းကကြတော့ကျွန်တော်တို့က ignition coil တွေ fuel injector တွေကို control လုပ်မယ်အပိုင်းကတစ်ပိုင်းအဲ့တော့ကျွန်တော်တို့ကဒီကောင်တွေကို control လုပ်မယ်ဆိုလို့ရှိရင်ဘယ်ကစံသာတွေကိုယူလဲဆိုတော့ aside preposition စံသာကလာတဲ့ signal ကိုလည်းယူမယ်ပြီးလို့ရှိရင် through position စံသာကလာတဲ့ signal ကိုလည်းယူမယ်အဲ့တော့ဒီမှာ MAP-F ဆိုတဲ့ MEF စံသာနေရောမှာလာတဲ့ signal ကိုလည်းယူမယ်ပြီးတော့လို့ရှိရင် speed control ECU နဲ့လာတဲ့ feedback တွေကိုလည်းယူမယ်အဲ့လိုမျိုးညာဝတ္ထုတွေပေါ်မူအဲ့ဒီစံသာတွေပေါ်အဲ့ဒီ feedback တွေပေါ်မူတည်ပြီးတော့မှဒီ ignition ပိုင်းတွေကိုတောင်းလို့ရှိရင် fuel injector တွေကို control လုပ်မှာဖြစ်တယ်ဒါကတစ်ပိုင်းအဲ့တော့နှစ်ပိုင်းဖြစ်ပါတယ်သူတို့ရဲ့ဘာကို control လုပ်တဲ့အပိုင်းကတစ်ပိုင်း ignition coil တွေ fuel injector တွေကို control လုပ်တဲ့အပိုင်းကတစ်ပိုင်းဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒီကောင်ကကြတော့ဘယ်သူရဲ့ diagram လဲဆိုလို့ရှိရင်ဒီမှာသူတို့ရဲ့ actuator ဆိုတာကသူတို့ရဲ့ control motor ကိုပြောချင်တာပါအဲ့တော့ဒီမှာသူတို့ရဲ့ actuator ရှိမယ်ဒီဘက်မှာ ECM ရှိမယ်ဒီဘက်မှာ battery ရှိမယ်အဲ့တော့ကျွန်တော်တို့ကဘက်ထရီကနေရောမှလာတဲ့ power supply မှာ main fuse ကိုဖြတ်မယ်ပြီးတော့လို့ရှိရင် EDCS ကိုဖြတ်မယ် EDCS ဆိုတဲ့ fuse ရှိမယ်အဲ့ဒီ fuse ဖြတ်ပြီးတော့မှကျွန်တော်တို့က plus BM ကိုဖြတ်ပြီးတော့သူတို့ရဲ့ actuator control circuit ကိုရောက်မယ်အဲ့တော့သူတို့ရဲ့ actuator control circuit ကနေပြီးတော့မှဒီသူတို့ရဲ့ actuator ကိုနှမ်းခိုင်းမယ်ဘယ်လိုနှမ်းခိုင်းလဲဆိုတော့ amplet ရဲ့ M- ရဲ့ဆိုပြီးတော့မှနှမ်းခိုင်းမယ်အဲ့တော့ဒီကောင်ကအပေါင်းဘိုးလေးထွက်မယ်ဒီကောင်ကအနှုတ်ဘိုးလေးထွက်မယ်အဲ့ဒီကနေရောမှဒီသူတို့ရဲ့ actuator ကိုနှမ်းပြီးတော့မှခိုင်းမှာဖြစ်တယ်အဲ့တော့ဒီမှာ E1 ဆိုတာကကြတော့ ECM ရဲ့ ground ပါ
တော့ ECN ရဲ့ ground တွေကိုများသောအားဖြင့်ကတော့ E1 ဆိုပြီးတော့မှအမည်ပေးလေးရှိပါတယ်အဲ့တော့ကျွန်တော်ဒီ diagram လေးကိုပြန်ပြီးတော့မှပြောပြပေးပါမယ်ဒီဘက်မှာသူတို့ရဲ့ actuator ရှိမယ်ဒီဘက်မှာ ECM ရှိမယ်ဒီမှာ power supply device ဖြစ်တဲ့ battery ရှိမယ်အဲ့တော့ battery ကနေရောမှလာတဲ့ voltage ဒီ main fuse ကိုဖြတ်မယ် EDCS ဆိုတဲ့ fuse ကိုဖြတ်မယ်အဲ့ဒီ fuse ကိုဖြတ်ပြီးတော့မှ plus VN ကနေရောမှသူတို့ရဲ့ actuator control circuit ကိုရောက်မယ်သူတို့ရဲ့ actuator control circuit ကနေပြီးတော့မှဒီသူတို့ရဲ့ actuator ကိုခိုင်းတဲ့အခါမှာဒီမှာ plus M plus ရဲ့ M minus ရဲ့ရှိမယ်အဲ့ဒီကနေရောမှလှမ်းပြီးတော့ခိုင်းမယ်အဲ့တော့ဒီကောင်လေးက E1 ဆိုတာကကြတော့ ECN ရဲ့ ground ကျိုးလေးဖြစ်တယ်အဲ့တော့ဒီ diagram ကဘယ်လိုရဲ့ diagram လဲဆိုလို့ရှိရင်ကျွန်တော်တို့ကသူတို့ရဲ့ control motor ရဲ့ diagram ပဲရှိပါသေးတယ်အဲ့တော့သူတို့ရဲ့ position sensor ရဲ့ diagram မပါသေးပါဘူးဟုတ်ပြီနော်အဲ့တော့ဒီတစ်ခုကကြတော့သူတို့ရဲ့ position sensor ရဲ့ diagram ဖြစ်ပါတယ်အဲ့တော့ဒီဘက်မှာ ECM ရှိမယ်ဒီဘက်မှာသူတို့ရဲ့ position sensor ပိုင်းရှိတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကပင်က၄ပင်ပါမယ်အဲ့တော့ဒီမှာဒီကောင်လေးကကြတော့ VCDA ဆိုတာက power supply ပေးမယ်ကျိုးလေးဖြစ်တယ်အဲ့တော့ဒီဘက်မှာ VC ဆိုပြီးတော့မှဝင်တယ်အဲ့တော့ကျွန်တော်တို့ကဒီကျိုးလေး position sensor မှာဆိုလို့ရှိရင်သူကဒီထဲမှာဆိုလို့ရှိရင်သူတို့ရဲ့ position sensor နှစ်ခုရှိပါတယ်ဒီဘာအဖွင့်ပိတ် degree ကိုအာရုံခံတဲ့အခါမှာသူတို့ရဲ့ position sensor နှစ်ခုနဲ့အာရုံခံပါတယ်အဲ့ဒါကြောင့်မလို့သူကဒီမှာ VDA2 ရှိနေတာဖြစ်တယ်အဲ့တော့ဒီကောင်က IC1 ဆိုရင်ဒီကောင်က IC2 ဆိုတော့ဒီကနေပြီးတော့မှ ECM နေပြီးတော့မှ VCDA ဆိုတဲ့ supply code တွေပေးလိုက်အဲ့တော့ဒီမှာ VC ဆိုပြီးတော့မှရောက်မယ်အဲ့တော့ IC နှစ်ခုရှိတာဖြစ်တဲ့အတွက်ကြောင့်မလို့ဘုံအပေါင်းအနေနဲ့ VC ဒီဘက်က IC ကိုလည်းဘိုးလေးရောက်မယ်ဒီဘက်က IC ကိုလည်းဘိုးလေးရောက်အဲ့ဒီလိုပဲကျွန်တော်တို့က ground ပင်ကိုယူမယ်ဆိုလို့ရှိရင်လည်းဘုံ ground အနေနဲ့ယူလို့ရမှာဖြစ်တယ်အဲ့တော့ဒီဘက်မှာဆိုလို့ရှိရင်ဒီ IC ကနေမှထွက်လာတဲ့ ground ပင်ရှိမယ်ဒီဘက်က IC ကနေမှထွက်လာတဲ့ ground ပင်ရှိမယ်ဒီနေရာမှာဘုံကားစုမယ်ပြီးရင် E2 ကနေပြီးတော့မှကျွန်တော်တို့ကဒီ EDA ဆိုတဲ့ ground ပိုင်းကိုလာပြီးတော့မှကြာအဲ့တော့ဒီပင်လေးဒီ ECN လေးကိုဝင်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာ VDA ရှိတယ် VDA2 အဲ့တော့ဒီကောင်လေးရတော့ signal ကျိုးလေးတွေဖြစ်ပါတယ်ဒီကောင်က VDA ဒီကောင်က VDA2 အဲ့တော့ VDA2 ကနေရောမှဒီ ECM လေးကိုရောက်မယ်ပြီးတော့လို့ရှိရင် VDA ကနေရောမှလည်းဒီ ECM လေးကိုရောက်မယ်အဲ့တော့ sensor ကနှစ်ခုရှိပါတယ် VDA1 ရဲ့ VDA2 ရဲ့ဆိုပြီးတော့မှ sensor နှစ်ခုရှိမယ်အဲ့တော့ကျွန်တော်ပြန်ပြီးတော့မှပြောပြပေးပါမယ်အဲ့တော့ဒီဘက်က ECM မှာဒီဘက်ကသူတို့ရဲ့ position sensor ပါဆိုတော့ဒီဘက်မှာ VCDA ကနေပြီးတော့မှ power supply နဲ့ကျွေးလိုက်မယ်ဒီမှာဘုံကနေဒီမှာဘုံပေါင်းရှိမယ်ဘုံပေါင်းနေပြီးတော့မှဒီဘက်ကိုလည်း VC ရောက်မယ်ဒီဘက်ကိုလည်း VC ရောက်မယ်အဲ့တော့ကျွန်တော်တို့ကဒီဘက်မှာ ground ပြန်ပြီးတော့မှချတဲ့အခါမှာဒီဘက်က IC ကလည်း ground လာမယ်ဒီဘက်က IC ကလည်း ground လာမယ်ဒီညမှာဘုံကားစုမယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ကဒီမှာ E2 ကနေပြီးတော့မှတစ်ဆင့် ECN နဲ့ကိုသွားပြီးတော့မှ ground သွားကြဒါက ground ကျိုးအဲ့တော့ sensor တစ်ခုပါဖြစ်တဲ့ကြောင့်လို့ဒီမှာ VDA signal ကျိုးတစ်ခုရှိမယ်ဒီဘက်မှာ VDA2 ဆိုတဲ့ signal ကျိုးတစ်ခုရှိမယ်အဲ့ဒီတစ်ခုကလည်း ECN နဲ့ကိုသွားရောက်မှာဖြစ်တယ်အဲ့တော့ကျွန်တော်ကပင်ရေးမယ်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်၄ပင်ဒီမှာက2ပင်ဆိုတော့စုစုပေါင်း6ပင်ရှိမှာဖြစ်တယ်အဲ့တော့ဒီ၄ပင်ကကြတော့ sensor ရဲ့ပင်အောက်တွေဖြစ်ပါတယ်ဒီ2ပင်ကကြတော့ motor ရဲ့ပင်အောက်တွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်sensor နှစ်ခုအသုံးပြုထားတယ်ဆိုတာကိုပို့ပြီးတော့မှပေါ်လင်းနေပါတယ်အဲ့တော့ဒီမှာ IC1 ရှိမယ်ဒီမှာ IC2 ရှိမယ်ဒီကောင်တွေက magnetic ဖြစ်တယ်ဒီကောင် magnetic ဖြစ်တယ်အဲ့တော့ဒီ magnetic ရဲ့အနီးဝေးပေါင်းပြီးတော့မှ VDA1 VDA2 ကနေမှထွက်လာတဲ့ signal ဘိုးတွေအချိန်ကြောင်းဖြစ်ပုံအဲ့တော့ဒီ spinner လေးကလဲเนาะဒီ spinner လဲတဲ့အခါမှာဒီ magnetic တွေကလှုပ်ရှားမယ် magnetic လှုပ်ရှားတဲ့အခါမှာဒီ VDA2 တွေကနေမှထွက်ပေါ်လာတဲ့ဘိုးလေးတွေကလည်းအပြောင်းလဲဖြစ်ပေါ်သွားမယ်အဲ့တော့ကျွန်တော်တို့ကကားတစ်စီးကိုscanner 2ထိုးပြီးတော့မှ data stream ဖတ်ကြည့်လိုက်တဲ့အခါမှာ fully open ဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့က64%နေရောမှ96%ရှိတယ်
ဟုတ်နော်အဲ့တော့ fully open ဆိုတာကျွန်တော်တို့ကပတ်တွေကိုလုံးဝအပြည့်အဝနင်းထားတဲ့အချိန်ဒီကောင်ကိုအပြည့်အဝနင်းထားတဲ့အချိန်အပြည့်အဝနင်းထားမယ်ဆိုလို့ရှိရင်ကျွန်တော်တို့က64ကနေရောမှ96ရာခိုင်နှုန်းရှိရတယ်အဲ့တော့ fully close ဆိုတာကြတော့ကျွန်တော်တို့ lever ကိုမနင်းထားတဲ့အချိန်ဒီပတ်တွေကိုလုံးဝမနင်းထားဘူးလွှတ်ထားမယ်ပြောရရင်တနည်းအားဖြင့်ပြောရရင်တော့ idle အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့က10%နေရောမှ22%ရှိဒါဆိုလို့ရှိရင် fully close ဒီဟာတွေကဘယ်မှာကြည့်ရမှာလဲဆိုတော့ဒါ data stream မှာကြည့်လို့ရှိရင်ဒီ value တွေတွေ့ရမှာဖြစ်တယ်အဲ့တော့ fully close ဖြစ်နေတယ်ဆိုလို့ရှိရင်ဒီမှာ10%နေရောမှ22%ရှိဘာဖြစ်လို့ fully close မှာ10%နေရောမှ22%ရှိနေတာလဲဆိုတော့ကျွန်တော်တို့ဒီ EDCS I မှာဆိုလို့ရှိရင်ကျွန်တော်တို့က ISC ဘာတွေမပါပါဘူး ISC control ဘာတွေမပါဘူး ISC control ကိုဘယ်ကနေရောမှ control လုပ်တယ်ဆိုလို့ရှိရင်ဒီ motor ပဲ control လုပ်နေတယ်ဒီ motor ပဲ control လုပ်နေတယ်အဲ့ဒါကြောင့်မလို့အဲ့ဒီ ISC အတွက်ကျွန်တော်တို့က10နဲ့20ရာခိုင်နှုန်းဆိုတာထားပေးရတယ်ဟုတ်နော်အဲ့တော့ဒီကောင်အပြည့်အဝနေနိုင်မယ်ဆိုလို့ရှိရင်64ကနေရောမှ96ရှိလုံးဝမနေအောင်ဆိုလို့ရှိရင်10ရာခိုင်နှုန်းနေရောမှ20ရာခိုင်နှုန်းရှိဟုတ်နော်အဲ့တော့ phase mode ဆိုလို့ရှိရင်19ရာခိုင်နှုန်းရှိမယ်ဒီဂရီနဲ့ကြည့်မယ်ဆိုလို့ရှိရင်တော့6.5 ဒီဂရီရှိမယ်အဲ့တော့ phase mode ဆိုတာဘာလဲကျွန်တော်နောက်ကြရင်ရှင်းပြပေးပါမယ်အဲ့တော့ကျွန်တော်တို့ဒီမှာဆန်ဆန်တစ်ခုဘာကြောင့်တက်ပေးထားရလဲဆိုတော့ဒီ VDA1 ကျတော့ဒီဘာအပွင့်အဖိတ်ကို sorry ဒီသူတွေဘာအပွင့်အပိတ်ကိုအဓိကဖတ်တယ် VDA2 ကကျတော့ VDA1 နဲ့ compare လုပ်ဖို့အတွက်တက်ပေးထားတာဖြစ်တယ်ဟုတ်နော်အဲ့တော့ဘာဖြစ်လို့ VDA2 ကိုတက်ပေးထားရလဲနောက်တစ်နည်းကျတော့ phase mode ပဲတက်ပေးထားရတာဖြစ်တယ်အဲ့တော့ phase mode ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့က 6.5 degree ဖြစ်မယ်အဲ့တော့ phase mode ကဘာမှကြည့်ရမလဲဆိုတော့ကျွန်တော်တို့က data stream မှာကြည့်ရမယ် phase mode က on ဖြစ်နေရလား off ဖြစ်နေရလားဆိုတာကို data stream မှာကြည့်ရဆိုလို့ရှိရင်ကျွန်တော်တို့ကတွေ့ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ phase mode ဆိုတာဘာလဲကျွန်တော်တို့ဒီမှာ set ရဲ့ main ရရှိတယ်အဲ့တော့ set ကကြတော့ဒီ VDA2 ပေါ့ဒီ set က signal ကြိုးတစ်ကြိုးပြတ်သွားမယ်ထားတော့တခြား power supply ကြိုးတစ်ကြိုးပြတ်သွားမယ် ground ကြိုးပြတ်သွားမယ်ဆိုလို့ရှိရင်ဒီကနေမှ signal မလာတော့ဘူးဒါဆိုလို့ရှိရင် ECN တွေရောမှာဒီ VDA1 နဲ့ VDA2 ကနေရောမှာလာတဲ့ signal ကို compare လုပ်မယ် compare လုပ်တဲ့အခါမှာသူ့ရဲ့သတ်မှတ်ထားတဲ့ voltage နဲ့ different အများကြီးဖြစ်နေ different များဖြစ်သွားတဲ့အခါမှာ ECM တွေရောမှာဒါကို safe mode ဆိုပြီးတော့မှ phase mode ဆိုပြီးတော့မှ phase mode online ပေါ့နော် phase mode online ဆိုလို့ရှိရင်သူကဒီ throttle control motor ကိုမခိုင်းပြီးတော့တနည်းအားဖြင့် voltage power supply မကြွေးတော့ဒီဘက်ကစမ်းတာတစ်လုံးလုံးပြတ်သွားပြီဆိုလို့ရှိရင်အဲ့တော့သူတို့လည်း control motor ကိုပေးပြီးတော့မှမခိုင်းတော့ဒါပေမဲ့ကျွန်တော်တို့က engine တော့နှိုးနေတယ်ဘာဖြစ်လို့ engine နှိုးနေတာလဲဆိုတော့ဒီမှာ19ရာခိုင်နှုန်း 6.5 degree ဆိုပြီးတော့မှ on ပေးထားလို့သူက engine ကနှိုးနေတာဖြစ်ပါတယ်အဲ့တော့ဒီကောင်ကကျတော့ဒီ throttle position sensor ပြတ်သွားလို့ phase mode ပေါ့နော်အဲ့တော့ကျွန်တော်ကအဆိုင်လာ pedal position နေပြတ်သွားပြီဆိုလို့ရှိရင်လည်းကျွန်တော်က phase mode က on ပါတယ်အဲ့ဒီအချိန်မှာဆိုလို့ရှိရင်တော့ကျွန်တော်ကဒီ throttle bar ကိုကျွန်တော် lever နဲ့အရင်လောက်ပြီးဖွင့်ပေးတော့မှာမဟုတ်ပါဟုတ်နော်အဲ့တော့ကျွန်တော်က phase mode ဆိုတာကဘယ်လိုအချိန်မှာဖြစ်လဲဆိုလို့ရှိရင်ဒီလို signal ကြိုးတွေပြတ်သွားတဲ့အခါမှာ sorry signal ကြိုးပဲဖြစ်ဖြစ် power supply ကြိုးပဲဖြစ်ဖြစ် ground ကြိုးပဲဖြစ်ဖြစ်ပြတ်သွားတဲ့အခါမှာကျွန်တော်တို့ကဒီ throttle control motor ကို ECM တွေရောမှာပေးမခိုင်းတော့ပါဘူးအဲ့ဒါကိုကျွန်တော်တို့က phase mode on နဲ့လို့ခေါ်လို့ရပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ပြန်ပြီးတော့ပြောပေးမယ် fully open ဖြစ်နေရဆိုလို့ရှိရင်64ရာခိုင်နှုန်းနေရောမှာ96ရာခိုင်နှုန်းရှိတယ်ဒါက fully open အဲ့တော့ fully close ကျွန်တော်တို့ idea ရှင်နေနဲ့ဒီပတ်တယ်ကိုမနှင်းရဘူးဆိုလို့ရှိရင်ကျွန်တော်က10ရာခိုင်နှုန်းနေရောမှာ20ရာခိုင်နှုန်းတော့တွေရှိတယ်အဲ့တော့ phase mode ဖြစ်သွားပြီဆိုလို့ရှိရင်တော့19ရာခိုင်နှုန်းဖြစ်သွားမယ် degree အနေနဲ့ကြည့်မှဆိုလို့ရှိရင်တော့ 6.5 degree ရှိတယ်အဲ့တော့ဒီ value တွေကြတော့ engine မျိုးစားပေါ်မူတည်ပြောမှာအနေငယ်တော့ clear တော့ရှိလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီမှာ fully close မှာဘာလို့10ရာခိုင်နှုန်း20ရာခိုင်နှုန်းထားပေးထားတယ်ကျွန်တော်ကသူ့မှာ
ISC ဘာတွေမပါပါဘူး ISC ဘာမပါဖြစ်တဲ့ကြောင့်လို့အနေငယ်ဖွင့်ပေးထားမယ်အဲ့တော့အနေငယ်ဖွင့်ပေးထားတဲ့တန်ဖိုးကျွန်တော်ကဒီမှာ10ရနေရောမှာ20နဲ့ရာခိုင်နှုန်းထားပေးရတာဖြစ်ပါတယ်ဟုတ်နော်အဲ့တော့ဆက်ကြည့်အောင်တော့ဒီ model instruction လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့က ohm meter နဲ့ဒါကို instruction လုပ်လို့ရပါတယ်ဘာဖြစ်လို့ ohm meter နဲ့ control လုပ်တယ် sorry ဘာဖြစ်လို့ ohm meter ကိုအသုံးပြုပြီးတော့မှ instruction လုပ်ရတယ်ဆိုတော့ကျွန်တော်တို့ကဒီ model မှာဆိုလို့ရှိရင် coin တွေပါပါတယ်အဲ့တော့ coin ပါတယ်ဆိုလို့ရှိရင် resistance ရှိပါတယ်ဆိုတော့ resistance တန်ဖိုးကိုတိုင်းတဲ့အခါမှာကျွန်တော်တို့က 0.3 ကနေပြီးတော့မှ100 ohm ရှိရတယ်ဘယ်အချိန်မှာတိုင်းရမလဲဆိုလို့ရှိရင်ကျွန်တော်တို့က20 degree Celsius မှာတိုင်းရမှာဖြစ်တယ်အဲ့တော့ပူနေတဲ့အချိန်မှာတိုင်းမယ်ဆိုလို့ရှိရင်တော့ဒီကောင်ဒီ ohm တန်ဖိုးကတော့အများကြီးတက်နေပါတော့ဒါဆိုလို့ရှိရင်နည်းနည်းလေးအေးနေတဲ့အချိန်မှာဆိုလို့ရှိရင် 0.3 ကနေပြီးတော့မှ100 ohm အတော်တွင်ရှိရတယ်ဒါဒီဘာကိုတိုင်းတာလဲဆိုလို့ရှိရင်ကျွန်တော်တို့ကမော်တာကိုတိုင်းတာဖြစ်တယ်ဟုတ်နော်အဲ့တော့ကျွန်တော်တို့ကဒီမှာ1နဲ့2နဲ့ရှိမယ်plus ရဲ့ minus ရဲ့ရှိမယ်အဲ့တော့ဒီနှစ်ခုကိုတိုင်းတဲ့အခါမှာ ohm meter အသုံးပြုပြီးတော့တိုင်းမယ်ဆိုလို့ရှိရင် 0.3 ကနေပြီးတော့မှ100 ohm ရှိမယ်ဟုတ်နော်အဲ့တော့ဒီကောင်ပဲဒီမှာတိုင်းတာလဲဆိုလို့ရှိရင်ကျွန်တော်တို့က20 degree Celsius မှာတိုင်းတာဖြစ်တယ် degree Fahrenheit နဲ့ဆိုလို့ရှိရင်ကျွန်တော်တို့က68 degree Fahrenheit မှာလာပြီးတော့မှတိုင်းရမှာဖြစ်တယ်အဲ့တော့ဒီ value အတော်လေးမှာမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒီ motor မကောင်းတော့ဘူးလို့သတ်မှတ်လို့ရပါတယ်အဲ့တော့တကယ်လို့ကျွန်တော်တို့က ohm meter လေးကိုအသုံးပြုပြီးမတိုင်းရင်ဘူးဘက်ထရီနဲ့ထောက်ပေးမယ်ဆိုလို့ရှိရင်လည်းမိုင်းနဲ့ရဲ့အန်တက်ကိုဘက်ထရီနဲ့ထောက်ပေးပေါ့နော်ထောက်ပေးလိုက်တဲ့အခါမှာဒီဘာတော့လို့လားမော်တာတော့လို့လားကြည့်မယ်အဲ့တော့လုပ်တယ်ဆိုလို့ရှိရင်ကောင်းတယ်လို့ကျွန်တော်တို့မှတ်လို့ရပါတယ်အဲ့တော့ဘက်ထရီနဲ့ထောက်တိုင်းနေဆိုတာကျွန်တော်တို့ကပင်အောက်တွေကိုတိတိကျကျဒီမှာရမှာဖြစ်ပါတယ်တကယ်လို့ပင်အောက်မှာပြီးတော့မှထောက်လိုက်မယ်ဆိုလို့ရှိရင်တော့ဒီမော်တာလစ်သွားနိုင်ပါတယ်အဲ့တော့ဘက်ထရီနဲ့ထောက်တိုင်းတဲ့အခါမှာလည်းကျွန်တော်တို့ကအချိန်ကြာကြာကြီးထောက်တိုင်းပြီးတော့အဆင်မပြေပါဘူးဟုတ်ကဲ့ပါအဲ့တော့ဒီကောင်ကကျတော့ဒါမော်တာကို instruction လုပ်တာပါ ohm meter ကိုအသုံးပြုပြီးမှတိုင်းမယ်minus ရဲ့ plus ကိုတိုင်းလိုက်တဲ့အခါမှာ 0.3 100 ohm ရှိနေရမယ်အဲ့ဒါဒီဘယ်ချိန်မှာတိုင်းရမှာလဲဆိုတော့20 degree Celsius မှာတိုင်းရမှာဖြစ်တယ်အဲ့ဒီ value တော့လေးမရှိဘူးဆိုလို့ရှိရင်တော့ဒီမော်တာကြီးတော့လဲလို့မရဘူးเนาะပုံလိုက်လဲပြရမှာဖြစ်ပါတယ်အဲ့တော့ဒီကောင်ကကြတော့ကျွန်တော်တို့ကစံနာကိုဘိုးလေးရောက်လားမရောက်လားတိုင်းတာဖြစ်ပါတယ်အဲ့တော့စံနာဘိုးလေးတိုင်းမယ်ဆိုလို့ရှိရင်မှာ EU ရှိမယ် VC ရှိမယ်အဲ့တော့ EU နဲ့ VC ကိုကျွန်တော်တို့ကတိုင်းမယ်ဆိုလို့ရှိရင် 4.5 ကနေပြီးတော့မှ5 volt လေးရှိနေရတယ်ဆိုတော့ဒီကောင်ကိုတိုင်းမယ်ဆိုလို့ရှိရင်တော့ socket ဖြုတ်အောင်လို့เนาะအဲ့တော့ socket ကိုအရင်မဖြုတ်ခင်မှာကျွန်တော်တို့က socket ကိုအရင် socket ကိုမဖြုတ်ခင်ပါเนาะ socket မဖြုတ်ခင်မှာကျွန်တော်တို့ကတော့ဖွင့်လာလို့မရပါဘူး socket မဖြုတ်ခင်တော့တော့ပိတ်ထားမယ်တော့ပိတ်ထားပြီးတော့မှကျွန်တော်တို့က socket ကိုဖြုတ်မယ်socket ဖြုတ်ပြီးတော့ဆိုရင်ကျွန်တော်တို့ကတော့ကိုပြန်ပြီးတော့မှအောင်မယ်ပေါ့နော်တော့ကိုပြန်အောင်ပြီးတော့မှကျွန်တော်တို့က voltage meter ကိုအသုံးပြုပြီးတော့မှဒီ3နဲ့5နဲ့ကိုတိုင်းလိုက်မယ်ဆိုလို့ရှိရင် 4.5 ကနေပြီးတော့မှ5 volt လေးရှိရမှာဖြစ်ပါတယ်ပေါ့နော်ဒီကောင်ကကြတော့ ECN လေးရောမှာ power supply ပို့ပေးမယ်ပြင်လေးဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ဒီနေရာမှာလာတိုင်းလို့မှာ 4.5 ကနေရောမှာ5 volt လေးမရဘူးဆိုလို့ရှိရင်ဘယ်လိုတိုင်းရမလဲဆိုတော့ကျွန်တော်တို့ကဒီမှာ VC နဲ့ EU နဲ့ဆိုရဲ sorry ဒီမှာဒီဘက်ကပင်အောင်တွေကို ECN လေးမှာထွက်တယ်ပင်အောင်တွေကိုလည်းလာပြီးတော့မှတိုင်းလို့ရပါတယ်ပေါ့နော်အဲ့တော့ VC နဲ့ EU နဲ့ကိုထောက်တိုင်းလိုက်တဲ့အခါမှာ sorry 4.5 ကနေရောမှာ5 volt လေးရှိနေရတယ်ဒါဆိုလို့ရှိရင် power supply ရောက်တယ်ပေါ့နော်ဒီလိုမျိုးမှတ်ယူလို့ရပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ VDA ရှိမယ် VC ရှိမယ် VDA 2ရှိမယ် EU ဒီကောင်ကကြတော့ကျွန်တော်တို့ကစံစာရဲ့ပင်အောက်တွေဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့က၄ပင်ရှိတယ်အဲ့ဒီမှာ1နဲ့2ကကြတော့1နဲ့2ရဲ့ကြတော့ဒီမှာ motor ရဲ့ပင်အောက်တွေဖြစ်ပါတယ်ပလက်ရဲ့minus ဆိုပြီးတော့မှရှိမယ်အဲ့ဒါတွေကကြတော့ဒီ motor ရဲ့ပင်အောက်တွေဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ video file ရဲ့အောက်မှာကျွန်တော်ဆရာခင်းသားလေးရဲ့ video file link လေးလည်းကျွန်တော်ရှာပေးထားပါမယ်သူလည်းဒီတိကျဆိုင်နဲ့ပတ်သက်တဲ့အကြောင်းအရာငယ်ကိုသူရှင်းပြပေးထားတာလည်းရှိပါမယ်အဲ့တော့ဆရာသမားရဲ့ video file ရဲ့ကျွန်တော်ရဲ့ video file လေးတစ်ခုကြည့်လိုက်နေဆိုလို့ရှိရင်ပို့ပြီးတော့မှမြင်သာထင်သာရှိမယ်လို့ကျွန်တော်ယူဆမိပါတယ်အဲ့တော့ကျွန်တော်ဆရာသမားရဲ့ video file လေးလည်းကျွန်တော်ဒီ video file ရဲ့အောက်မှာထားပေးထားပါမယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်